ခုချိန်မှာဘောတော့စုံတွေးတခြင်းကြံပါသေးတယ်လို့စုံတွေးတခြင်းအပြင်ကုံတော်ချင်းမွန်ပေးဖို့ရန်တွတ်ဆရာပါရုဇနီးမောင်နှံကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်ท่านมันพาตัดเขียนนาองค์ตุงกิมเจตตาเฮนอาเมน